မင်္ဂလာပါရှင်ဧပြီလ20ရက်နေ့နေ့လယ်ပိုင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ပဲခူးတိုင်းဒေသကြီးရွှေချင်းမြို့မှာလူငယ်နဲ့လူလတ်ပိုင်းအယောက်20နီးပါးဟာစစ်ကောင်စီတပ်တွေရဲ့စစ်ဆေးဖမ်းဆီးခံခဲ့ရတယ်လို့ဖမ်းဆီးခံရသူတွေရဲ့ပါဝင်သူရဲ့မိသားစုကမီဇီမာကိုပြောပါရတယ်အဲ့ဒီအကြောင်းမိသားစုဝင်တဦးရဲ့ပြောပြချက်အာဏာသိမ်းစစ်အုပ်စုကဝန်ထမ်းတွေရဲ့ CDM ပြတ်အောင်အလုပ်ထုတ်မယ်ဆိုပြီးဖိအားပေးတဲ့သတင်းတွေအပါအဝင်နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ပြည်ကဧပြီလ19ရက်နေ့ကပဲခူးတိုင်းဒေသကြီးရွှေချင်းမြို့မှာအယောက်20နီးပါးဟာစစ်ကောင်စီတပ်တွေရဲ့စစ်ဆေးဖမ်းဆီးခံခဲ့ရတယ်လို့သိရပါဗျ။အဲ့ဒီတဲကကိုတီဟနဲ့မတ်စွန်းပြည့်စုံမုံတို့ဇနီးမောင်နှံကိုတီဟထုတ်ကိုမင်းတင့်နိုင်တို့လေးဦးဟာရန်ကုန်မြောက်တကုံမြို့နယ်နေသူတွေဖြစ်ပြီးခရီးတို့ထွက်ပြန်လာချင်းဖမ်းဆီးခံရတာဖြစ်တယ်လို့မိသားစုကပြောပါဗျ။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဖမ်းဆီးခံရသူတို့ရဲ့မိသားစုဝင်ကိုခုလိုဆက်သွယ်မေးမြန်းထားပါတယ်ဟုတ်သူတို့တွေဟိုဖန်ဆီးခံခဲ့ရတဲ့ပတ်သက်ပြီးဒီပကိုးတိုင်းဒေသကြီးရွှေချင်းမှာပေါ့နော်ဖန်ဆီးခံခဲ့ရတဲ့ပတ်သက်ပြီးတော့ဟိုသိကျင်လို့ပါမိသားစုအနေနဲ့ပေါ့နော်ဟိုသူတို့ဘယ်နေ့ကခရီးစသွားတာလဲဘယ်ကိုသွားတာလဲနောက်ပြီးတော့ဟိုအဖမ်းခံရတယ်ဆိုတာရောဘယ်လိုမျိုးသိတာလဲအဲ့ဒီဖြစ်စဉ်လေးကိုတစ်ချက်တော့ပေါ့နော်ပြောပြပေးပါအောင်ရှင်ခရီးသွားမယ်ဆိုပြီးတော့ပေါ့နော်ဒီကျန်တိတ်ရက်ဒီသူတို့ဟိုပါခေါ်လက်ခရီးသွားမယ်ဆိုပြီးတော့သွားလာခင်ဗျာသူကတူပါလဲတော့ကျွန်တော်ဒေသမသိဘူးဒါပေမဲ့သူတို့လင်မယားကိုပြီးရတော့လင်မယားပါတယ်အင်းသူတကယ်ချင်းအာနှစ်ယောက်လောက်တော့ပါမယ်ခင်ဗျာအခုလောလောဆယ်ညတော့လေကျွန်တော်ပြီးရတာအဲ့သူတို့ခီးကိုပြီးရထုတ်လဲပါမယ်ပါတယ်ပေါ့သူတို့တကယ်ချင်းလေးယောက်လောက်တော့ပါနေကြတယ်ဒါပေမဲ့ခီးသွားပြီးတော့ကျွန်တော်တို့ဒီဟောပေါ့နော်ဆက်စပ်တရနေတာမျိုးသူပြန်လာမယ်ပြောတယ်ပြန်လာမယ်ပြောတော့အဲ့တော့ကျွန်တော်ကလာချင်ဘူးကသူဒီကားကြီးကိုလာချင်ဘူးပေါ့အမေကလာချင်ဘူးတော့သူပုံစံပါလို့ပြောတဲ့အခါမှာပုံစံပို့ပြောတာပေါ့ပြောထားတာကမှဒီစက်ဖြစ်ဝင်ကြတော့ဖြစ်မယ်နေရင်လေစက်ဖြစ်စက်နဲ့ဝင်ကြတော့မှပုံစံတယ်ကိုပြီးဟာသူတို့ကိုသူတို့အပြန်ပေါ့အပြန်မှာတဲ့သူတို့ဒီရွှေတမျိုးမှရေစခန်းဖြစ်နေတယ်ပေါ့ဖြစ်နေတယ်ဆိုတာဒီကဒီပစ္စည်းပါမပါဖြစ်တယ်ဆိုရင် warrant ဖြစ် warrant နဲ့ပါမပါပေါ့အဲ့လိုဖြစ်တဲ့အတွက်ကြောင့်မျိုးဖြစ်တယ်ဆိုလို့ကတော့ okay ပေါ့အဲ့ဒါဖြစ်ပြီးရလို့ရှိရင်ပါမယ်ဒီအလိုကြတော့ဒါပေမဲ့ယနေ့၅ခွဲလောက်မှကုတီဟာဆက်ဆက်တယ်ဆက်ဆက်တယ်ဆိုတာသူတို့ဖြစ်လို့မပြီးသေးဘူးသုံးနေပါလေဆက်ရအောင်မှာဘုလို့ပြီးတော့နောက်ခုကပြန်ဖို့ကာလေဒီကယနေ့ကြတော့မရှိတော့ဘူးဖြစ်တဲ့အတွက်ကြောင့်ဘုလို့တဲ့ဒီနောက်နေ့မနက်ပေါ့နောက်နေ့မနက်ကာနဲ့ပြင်ပေးပါမယ်ဆိုပြီးတော့ကျွန်တော်အဲ့ဒါနဲ့နောက်နေ့မနက်အောင်တိုက်တယ်နောက်နေ့မနက်ကြတဲ့အခါမှာဒီဆက်ဆက်တဲ့နေ့နောက်နေ့ပေါ့အဲ့ဒီမနက်မှာကျွန်တော်ဖုန်းခေါ်တာခေါ်လို့မရတော့ဘူးပေါ့ခေါ်လို့မရတော့ဘူးအဲ့တော့ကျွန်တော်တို့လည်း like ဆုံးရတာပေါ့ဆုံးရတဲ့အခါမှာတော့ဒီဒီမှာရေစခန်းမှာရှိရဆိုတော့ကြားသိရတာပေါ့ကြားသိရဆိုတော့အခုတော့ဒီကျွန်တော်တို့မိဘနိုင်ငံရတဲ့အခါမှာတော့ဒီစခန်းမှာရှိရပေါ့အဲ့ဒါဒီတော့ကြားသိရတယ်ဟုတ်ကဲ့ဟုတ်ဆက်တရနေ့ကျန်တာကျန်တာတော့သွားတာတော့တနည်းနည်းစတေးရနေခင်တယ်ဟုတ်အဲ့လောက်သွားတာဟုတ်ဒီအကျိုးမတိုင်းဘူးမို့အကျိုးတိုင်းတည်းအဲ့လောက်သွားတာဟုတ်ဘယ်ကိုခီးသွားလဲသိလားရှင်ဟုတ်ဘယ်ကိုခီးသွားပြီးတော့အပြန်မှာအခုလိုမျိုးဖန်ခံဟုတ်ကဲ့အဲ့လိုမပြောအောင်ကြာမပြောအောင်ဆိုတာသူတို့ဒီတကယ်ကြီးနဲ့သူတို့ရုပ်ကရက်ခီးသွားမယ်ဆိုပြီးတော့ပြောတာလေဟုတ်ကျွန်တော်ကတင်တော့သူတို့ပြန်လာတဲ့အခါမှာကျွန်တော်ရှင်းရှင်းပြတင်းနေပါရင်လိုက်ဆက်ကြည့်တဲ့အခါမှာဟိုအယောက်20လောက်18လောက်လားအယောက်20လားအလောက်နဲ့ပြီးပြီဆိုတော့ကြာနေဒါပေမဲ့သူတို့ကျွန်တော်သိကြပေါ့နော်သူတို့သွားတာတော့၄ယောက်တည်းအပြင်မှာဘလို့ကွာဖြစ်ပြီးမိနေတော့မပြောတော့ဘူးပေါ့နော်ဆိုတော့သူနဲ့တွေ့ပြီးတော့ပဲဆွဲခံရတယ်ဘလို့လည်းတော့မသိဘူးပေါ့ဒါပေမဲ့ကျွန်တော်ကြားသိရတော့သူတို့ကိုတွေ့ထားတာ18လောက်လာမိအဲ့အလောက်ဥကြောင့်ပေါ့အလောက်18လောက်18လောက်လာလို့အဲ့လိုတော့ကြားတယ်ပေါ့နော်သူတို့ဟောပေါ့တွေ့ထားတာပေါ့နော်ဒါပေမဲ့ဒီနေ့ကြားပြရတော့16ရဲ့ပေါ့အဲ့လိုတော့ကြားတယ်ဟုတ်ကဲ့ဟုတ်ပါသူတို့ကအဲ့အခြားဖန်ဆီးခံရတူ18ဦး20ဝန်းကျင်နဲ့ဟိုအတူတူဖန်ဆီးခံရတာလားတတ်တတ်စီလားအဲ့ဒါတော့ကြားတာအဲ့ဒါတော့မကြားဘူးဗျမကြားဘူးဆိုတော့ဘာလို့လဲဆိုတော့သူတို့ပြန်လာတယ်ပြန်လာတဲ့ဒါမှအဲ့လိုစိတ်ရဲနဲ့ပြစ်ပေါ်ပါပေါ့နော်စိတ်တက်တယ်လို့ပြောကြတာပေါ့ပြန်လာလာမှစိတ်တယ်ပေါ့အဲ့လိုပဲကြားတယ်ဒါပေမဲ့ကျွန်တော်အဲ့ချင်းချင်းတည်းနေလိုက်ဆက်ကြည့်ရတဲ့အခါမှာသူတို့အယောက်30ဆမ်းမိတယ်အဲ့လိုမျိုးလေးပြောတော့လေလိုက်ခဲပါတယ်ဒီအဲ့လိုမျိုးထင်တာပေါ့နော်သူတို့ပြောကြတာဒါမိသားစုတွေကလည်းဂျားရဲမှာဒီဟိုစခန်းတို့ပါတို့လိုက်တာတွေပါရှိရဲဆိုတော့လေအဲ့ဒီရောတခုသိရရှိတာဂျားရဲမှာဒီနေ့ဒီနေ့လိုက်သွားတာပေါ့နော်ဒီနေ့လိုက်သွားပြီးတော့အဲ့မှာပြန်လာတော့မယ်တော့ပြောတယ်အမေကတော့လေသူကလိုက်သွားတဲ့ခါအရာတော့သူတို့ကဒီဟောပေါ့နော်ဖြည်းဖြည်းလေးလို့ပဲပြောတယ်ဘာပုံမှန်လဲပုံမှန်တော့မကက်ရဘူးပေါ့ကြည့်ဖြည်းဖြည်းလေးလို့ပဲပြောတယ်ဒီဖြည်းဖြည်းတာမတွေ့ရင်တော့ဘာမှတော့မလုပ်အောင်လို့ထင်တာပေါ့နော်ကိုယ်လည်းဖြည်းဖြည်းယူသွားတာဘာမှမပါပါဘူးဆိုတော့လေအဲ့လိုပဲတော့ထင်တာပဲပေါ့သူတို့
Okay. Oh, truly, but I'm all right. Yes, I come on. Now we just enjoy you. You have အဲ့လိုကြားနေတာအဲ့လိုကြားနေတာလဲသူကဘယ်ဟာတတိယအမှန်လဲမသိဘူးကြားအဲ့လိုဆိုတော့လေပထမတော့ဒီဟိုဟာပေါ့နော်စခန်းဆက်တယ်ပေါ့စခန်းအကိုတရားနောက်ဆုံးဖုန်းဆက်တာတော့စခန်းမှာပဲဒီစက်တက်တဲ့နေနေငါ့ဘွယ်မှာနောက်ဆက်တာပေါ့သူတို့စခန်းမှာဆက်စရာအကြံလေးမျိုးဖုန်းပြီးပါဆက်မှာပေါ့သူဒီအဲ့မှာညအေးရမယ်ပေါ့အဲ့လိုဆက်တယ်မနေ့ပြန်ကားပေါ်တင်တယ်အဲ့လိုဆက်တယ်ဒါမဲ့တစ်
ကျွန်တော်တို့ကခေါ်သွားကြတယ်နောက်တစ်ခုကကျွန်တော်မှောင်းဆိုစစ်တမ်းတည့်နေမြောင်းကြီးရလာမြေကျွန်တော်တို့အဲတခါမှုဖုန်းနံပါတ်လိုက်ဆောင်တာရလိုက်ခါမှာဖုန်းဆက်ကြည့်ရခံပါတော့ဒီပြောင်းမှုခေါ်သွားတယ်ပြောင်းမှုဆက်နေကြတယ်ဒါပေမဲ့ဒီခေါ်ပေါ်နော်ဒီနေ့ရွာပေါ်မိသားနိုင်ရွာလာခါမှာတော့တခါမှာတော့ရှိရပြောတယ်ဟုတ်တခါမှာရှိရပေါ့နော်အဲ့လိုပြောရတယ်ဟုတ်ကဲ့ ဒီလူကိုယ်ရင်ကြည့်ကြရတာပေါ့လူကိုယ်ရင်ကြည့်ကြရဆိုတာသူစီစီတီဗီနဲ့ပြတယ်ပြောတယ်ဒီနေ့ဟုတ်ဟုတ်ကဲ့ရှင်ဘာတွေပြေးကြရတယ်ဟိုဘာတွေပြောခွင့်ရခဲ့သေးလဲဘာတွေပြောခွင့်ရသေးလဲဆိုတော့အဓိကတော့သူကတော့ဒီဟွာပဲပေါ့နော်ဒီသူတို့ကိုချက်ချရာရှိသေးလို့ပါဆက်ဖြစ်အောင်မယ်ပေါ့ဒါကိုအဲ့လိုပဲတော့ပြောလဲကြဟုတ်ဘာပြမှုညာပြမှုရောရှိရတော့မပြောသေးဘူးဟုတ်ဒီအရ
ဒီလိုဘာလို့အဲ့လိုတင်လဲတော့မသိဘူးပေါ့နော်ကျွန်တော်တို့ကြည့်တလောက်ကတော့မိသားစုကတော့ဒီသူတို့ကနေနေရောက်ခီးသွားတယ်အပြန်မှာအဲ့လိုပဲတော့တိတာကြာဟုတ်သူတို့ဘာလို့အဲ့လိုတင်လဲတော့မသိဘူးပေါ့နော်ကျွန်တော်တို့တိတလောက်ကတော့မိသားစုကတော့ဒီသူတို့ကနေနေရောက်ခီးသွားတယ်အပြန်မှာအဲ့လိုပဲတော့တိတာကြာဟုတ်သူတို့ဘာလို့အဲဒါမှမဟုတ်ပဲ ကျပ်ဖက်ကလည်းအဲ့လိုပဲဆွဆွဲလာဘယ်လိုလဲတော့မသိဘူးကြာပြီကြာတော့လေကျွန်တော်တို့တိထားကြတော့ပါတော့အကိုတို့ကခီးသွားတယ်ဒီသူတို့ပေါ့နောက်တစ်ခုကလည်းစစ်တင်တဲ့တက်ခုကလည်းဒီကြံတိတ်ရဲ့နဲ့တန်းပြီးတော့လည်းတက်လာတာမဟုတ်တော့လေအဲ့တော့ဒီဖြတ်တူလေးအတွင်းမှာခီးသွားပြီးပြန်လာတော့သူကစစ်တင်တဲ့တက်တဲ့ဆိုပြီးတော့ကျွန်တော်လည်းတော့ဘယ်လိုပြောရမလဲမသိဘူးပေါ့နော်ဒီအဲ့ရက်တူတင်တာတက
စခန်းကိုရောက်ခဲ့တယ်ပေါ့ရောက်ခဲ့တဲ့အချိန်မှာဟိုဒီမြောက်တကုံကပေါ့နော်မြောက်တကုံကဖမ်းဆီးခံခဲ့ရတဲ့ငယ်လေးဦးကိုဒါ CCTV ကနေတစ်စုံမိသားစုကိုပြရတယ်လို့ပြောတယ်ပေါ့နော်အဲ့တော့သူတို့လေးဦးကိုတွေ့ရတာတခြားသူတွေရောတွေ့ရလားရှင်အာအဲ့လိုတော့မတွေ့ရဘူးပြောမတွေ့ရဘူးဆိုတော့အမေကလည်းဟိုပါပေါ့နော်အဲ့ဒါကျေတော့တွေ့တယ်ဆိုတာလေအမေကလည်းသူ့ကားနဲ့ရှင်းမှပဲတွေ့တာဆိုတော့အဲ့လိုပဲတွေ့ကြတာဒါမဲ့ CCTV မှာပြတယ်ဆိုပြောတယ်ဒါမဲ့အမေကလည်းအဲ့လိုပဲတွေ့ကြတာပေါ့အကုန်လုံးဘယ်သူပဲဝါတယ်မတွေ့ကြဘူးဟုတ်อ๋อปิสิบาเลยก็ไปกินยาไปครับเอาไปกินยาเนี่ยปิสิก็อเมียก็ตัวซ้าเสียบาเนี่ยก็ไปเก็บไปครับโอเคโอเคใช่ตัวอะหนูก็ปิสิไปกินแล้วยาเลยหนูกินน่ะตัวกินไปอ่ะป่ะอะหนูเลยยาเลยโอเคสกาบอกกินแล้วไม่ยาเลยป่ะเนาะโอเคๆไม่ยาเลยโอเคอะกูมีตาสุอนเนี่ยบาเมียนพี่เสร็จเปล่าจริงเลยอะกูผิดตัวแล้วผิดเสร็จเนี่ยไปแล้วโอเคหัวบ่เนาะคือที่ก็ไม่ใช่หรอกだแม้ตัวเราอ่ะดิกล้องก็คลี้ตาลิเปลี่ยนลาดาวเว้ยตัวอ่ะไอ้หลูตุ้ยอ่ะหลูไลซ้วยนี่คือว่าอาเซ่ไม่เปลี่ยนอีกหรอกเนาะกูอ่ะก็คลี้อ่ะนึกๆแล้วตั้วไม่ใช่หรอกดาบ่ไอ้อะห่าก็ตะคูก็ชื่อเลยโอเคคือที่ก็ไม่ใช่หรอกโอเคနောက်ထပ်သတင်းတစ်ပုဒ်အနေနဲ့အာနာသိန်းစစ်အုပ်စုကဝန်ထမ်းတွေရဲ့ CDM ပြတ်အောင်အလုပ်ထုတ်မယ်ဆိုပြီးဖိအားပေးမှုတွေရှိနေတယ်လို့သိရပါတယ်ဒီနေ့ဧပြီလ20ရက်နေ့မှာလုပ်ငန်းခွင်ပြန်မဝင်အလုပ်ထုတ်ခံရပြီးဝန်ထမ်းလိုင်းကန်းကနေဖယ်ပေးရမယ်လို့အာနာသိန်းစစ်ကောင်စီဘက်ကအကြောင်းကြားထားခဲ့တဲ့အကြောင်းမင်္ဂလာတောင်ညွတ်မြို့နယ်မလွာကုန်းမြစ်ထားဝင်းက CDM မြစ်ထားဝင်းတန်းတူကမစ်စီမာကိုပြောပါတယ် CDM ခေါင်းဆောင်ပိုင်းတွေကိုစစ်ကောင်စီကပုံမှန်9နဲ့ပါအမှုဖွင့်ဖမ်းရမ်းထုတ်ထားတယ်လို့လည်းသိရပါတယ်စစ်ကောင်စီရဲ့ PR တွေကိုတောင်းခံပြီး CDM ဆက်လုပ်သွားမယ်လို့လည်းသူကပြောပါတယ်ပြည်ထောင်ဝင်ကြီးဌာနလက်အောက်ရှိအကျဉ်းဦးစီးဌာနက CDM ဝန်ထမ်း29ဦးကိုလည်းအလုတ်ကထုတ်ပယ်ပြီးအကျဉ်းထောင်အဥပဒေပုံမှန်54အရအမှုဖွင့်တရားစွဲပြီးဝန်ထမ်းပြည့်အဖြစ်လိုက်လံဖမ်းဆီးမှုတွေလုပ်နေတယ်လို့လည်းသိရပါဗျ။ဒါ့အပြင်ဘဏ်ဝန်ထမ်းတွေကိုလည်းဧပြီလမကုန်ခင်လုပ်ငန်းခွင်ပြန်ဝင်ဖို့နဲ့မဝင်ရင်အလုတ်ထုတ်မယ်ဆိုပြီးဖိအားပေးမှုတွေရှိနေပါဗျ။
Sianashin, Pioja in Nangan Winanri, Panwin Nanri, CDM Lo Shamu Pia CDM Lo Nayo, and I think Sikansi Baga, Kulu, Mumu, Lo Sound Yapare. Mungari Nine, Dolan Yi Lo Shah Sang Yamurine, Patapi, Social Media Boma, Ponting Yita, Pobia Murima, Anaja Chuin Jadujang, Dolan Misagi Mabe, Sikansi, Tatuye, Pansi, a year you will land down Pedalo Pini, Yellow Pioso Muri, Shinibare, Tibogo. TNLA ကပြန်ကြားရေးတာဝန်ခံဒုတိယပုံမူကြီးမိုင်းအိုက်ကျော်ကဘာတွေအကြံပြုထားပါသလဲ။ Mizzima အခုလိုဆက်သွယ်မေးမြန်းထားပါတယ်။လူငယ်တွေကဟိုအခုမှဒီအတွေ့အကြုံလည်းမရှိတော့လေသူတို့ဒီတခုခုဆိုရင် line မှာမှာဒီလိုပုံတွေရိုက်ပြီးတင်တာတွေပြီးတော့ဟိုနေရာတွေပေါ့နော် location တွေဖော်ပြတာတွေကလေဒီတိုက်ပွဲမှာဘယ်လောက်ထိဟိုထိခိုက်နိုင်လဲပြီးတော့ဟိုဘယ်လိုမျိုးတွေဖြစ်နိုင်လဲပုံမူ long chung wo ya ya ro elimi wo so so bi ro bolu de ko de khu khu tin na ma pus khu khu tin na ba ma sa na a a ye sin sa wo ro lu ra wo ba ya bi ye a tu ti pi ya ro so so bi ro a ye ji de a ban a ye ji de ban le chu se ni a a le mi wanda a ya de wanda le wo wa ya tin na le chi ye le chu ja ro wo wa na a a chi si chi le tin na le de chu ja ro a mo khaw de ka ga ni a chi bi ma အာတင်တော့အဲ့လိုရရှိတဲ့ကြားတော့တင်တဲ့လူရဲ့ပုံကိုယ်ကြီးပုံကိုယ်တူရဲ့ပုံမှန်များကြီးမှုကြည့်တော့ပေါ့အာဆိုဆိုပြောလို့ပါပဲဒီကအခုတခုခုပုစကူတင်တော့မယ်ဆိုင်တော့သူရဲ့စူဂျူကွန်ပျူတာပါရှိလဲဆိုတော့သူကအရင်စစ်စားပြီးတော့လုပ်တယ်အာဒီနောက်တစ်ခုကတော့ဒီအာလုပ်ငန်းပိုင်းနဲ့ဆိုင်တဲ့ဟာဒီဆိုရင်တော့ဒီတော်တော်ဝန်တာဝန်ရှိတဲ့လူတွေကအဲ့လိုကြီးရဲ့လောက်ချက်တဲ့အာဆိုပြောရတော့လုံးချုပ်မှုကနစီစီကစားရအန်ဒီတပ်တပ်ပုံနာဒီပြင်ထွက်တင်လာပြည်မြောက်ရောင်းယူယူပြန်ပြီးတင်လာအဲ့လိုလုံးချင်ရေးစီလက်ချမှပုဒ်တော်လို့ဟုတ်ကဲ့ဘုံအော်ဘုံမူဒီအတွေ့အကြုံရပါတော့အခုလိုမျိုးပုံလေးတင်လို့ဟိုဒီဒီလိုဒုက္ခရောက်ခွေရတဲ့အခြေအနေပေါ့နော်ဟိုအဲ့လိုမျိုးအတွေ့အကြုံတွေရှိလာပြီးအဖမ်းခံရတာတို့တင်းပေါက်ကြတာတို့ဒီအပြစ်ခံရတာပေါ့နော်အဲ့လိုမျိုးအခြေအနေတွေရှိခဲ့လာပုံမူအဲ့ဒါလေးလည်းပြောပြပါအဲ့မှာတော့ဒီပြောစီပြောမစစဗျာနာပြောရမလို့လို့တော့ဒီတပ်ပုံရောက်တာဒီဒုက္ခရောက်တဲ့လူစဉ်အန္တာအမြင်လာတော့တူပြောနော်အပြင်းမစတော့ဒီအဒီညာဒီကွာအဒီအခန်းတော့မှာဒီအကျေအဒီအခန်းဒီကွာပါတီရတာမှာဒီညာမြင်လာဦးမှာဖြစ်တာနော်အတချက်ကျွန်တော်တော့ပြောရမလို့အဒီနောက်တစ်ခုဆိုတော့ဒီကုမ္ပဏီပညာဖြစ်ပါလေအပူစင်ရဆိုင်တော့အကူရဲ့ဒီရဲ့ location ကိုရှင်းလိုက်နေမှာပေါ့အဒီရရှိတယ်ပေါ့အာအဲ့လိုမျိုးသူတို့ပြောလို့ဒီကအာလိုအလုံးလေးတွေ့လူလဲဒီကအာဒီတပုံတွေကအာဒီရဲ့ဒီနေရာဒီတင်းနေရာအဲ့လိုမျိုးတမရမှာဒီတင်းနေလို့အဲ့လိုမျိုးအာစင်စားရမယ်အပြုံးမစတော့ဒီအာရတဲ့ဒီမျိုးဆိုရဲအနေနဲ့အာဒီကူဝတ်အာကူရဲ့အတင်းနဲ့ဟာဘာပူအာစီရအာလုံချိုကြီးစီရပဲဘယ်လိုရှိလဲအကြမုတ်ဒီဆိုချင်တာအဲတပ်ပုံတင်လိုက်ပြီဆိုရင်တော့အာဒီကပုတ်တော့ပို့တော့လို့ဆိုရရတော့မရှိတော့ဘူးအာဒီ online ဘာကူရင်အမီတီမီယာရဲ့မယ်ဒီမစင်လဲအာ location တိချာတော့အာအဲ့ဒီနေ့ပြရတခုခုနဲ့အာခံနေတဲ့အနေဖြစ်ရောက်တာကနော်အဲ့ဒါမျိုးဒီဟာဒီအာတင်းမဆန်ဘူးတင်းလို့မတင်းလို့မတင်းလက်ဒီအာကိုယ်ရဲ့ကောင်ချာဒီမြန်မာပြည်ကိုအဲ့ဒီတင်းကျွန်တော်လည်းဒီလိုပါရှိနေတာပါနော်အဲ့ဒီလိုချုပ်မှုတွေရှိနေတာဟုတ်ကဲ့ဟောဒီကနေ့တစင်ဒီပေါ့နော်ဒီဆရာနာကျင်ကြာကျုံးရေးအတွက်ဒီတိုက်ပွဲဝင်မဲ့ဒီလူငယ်ပေါ့နော်လူငယ်ကြံစက်တွေရောဟိုဘာတွေပြောကျင်လဲဘာတွေဟိုအကြံပေးကျင်လဲဗျအဲ့ဒီဒီလူငယ်ရေစိတ်ဓာတ်ကိုပြင်ရတဲ့အာဒီအာတကြွမှုကိုတော့ကျွန်တော်အတရားချာချီယူဆရာကောင်းပါတယ်ဒီနေတဲ့တဲ့ပြန်ကျွန်တော်ဒီအကျဉ်းဘူးဒီဘူးကင်းအထက်မှာဒီအလုပ်ဆောင်ချက်မှာဒီတခါတော့တချမ်းမှုတွေပူတီးပြရတော့နော်အဲ့လိုဒီငယ်အလုပ်ဆောင်ချက်ကိုအဒီကအထိမှပြရအပြင်းဒီစားပါအတူတူရစိတ်ကလေးဆိုတာလေဒီက
Mizzima TV and our song yard in the go tin set big araba, some your jishuke jar, pray that the alone, jizu two wet in shibarishin.